不不也差了嘞。大理怕大大理千里工作来着了苗不要我在大理大我在大理不不理千万的样子大理大理怕大小路哪里不苗不要我在大理不都看完了吧我在大来路没有大理我的大理我不会去弄吧我没有那么想那边来不来不了哦那那那又外边你看见了给我ပြည့်တကြီးအားလုံးပဲမင်္ဂလာပါ။ဒါနဲ့မဲရတော့မောင်မိုးရင်ခတ်ဖြစ်ပါတယ်။ဒါအခုမနှက်စာထစားနေတာပဲဖြစ်ပါတယ်။ဒီမနှက်စာစားဘူးကနဲ့ဒါဘာကြိုက်တယ်ဒါဘာလုံးတက်တယ်ဆိုတာပြည့်တကြီးအားလုံးပြောပြအောင်မယ်။အခုတော့ဒါကိုစားခွင့်ပြုပါအောင်မနက်စာလဲစားပွားရေဆိုတော့ဒါအင်္ဂီလေးလိုက်ပါဦးမယ်။ဒါကတော့ဒါအင်္ဂီထဲပြီလို့လေးပါ။ဒါအင်္ဂီလေးလိုက်ပါဦးမယ်နော်။မမေကအနားမှာအလုပ်တွေလုပ်နေရပေါ့တားရယ်တားလေကြည့်ရင်မမေကိုအပြစ်တင်ဖို့ပဲတည်ရယ်နော်အော်မမကိုထိုင်လေရပါတယ်တဲ့ရယ်မမတို့ကခုမှရောက်တာကဲတားကဒါဆိုမမေကိုလှိန်တာပေါ့လားချွေပြောခုမှရောက်တာဆိုတားညာတီမီစီမှာအိတ်တာမမေဆိုမှာစိုးလို့ပါအမေချီစံစကားလိုက်လောက်ကိုချက်ချင်းလွှဲပြစ်တယ်တွေ့ဒီခွေးလေးကတော့တားရဲ့အခြေဆုံးခွေးလေးဖြစ်ပါတယ်တားရဲ့ခြေစုံခွေးလေးနာမည်ကတော့ပိုပြီးဖြစ်ပါတယ်။သူ့ကိုတားဖေဖေကဝယ်ပေးထားတာပဲဖြစ်ပါတယ်။တားမွေးသားရဲ့နောက်တစ်ကောင်ရှိပါသေးရဲ့ဒီငားလေးပါ။တားချစ်တဲ့ဒီခွေးလေးရဲ့ဒီငားလေးရဲ့အကြောင်းကိုပြောပြပြီးဖြစ်တော့တားရဲ့အမှုပညာအကြောင်းအရာလေးတွေလည်းပြောပြခြင်းပါတယ်။
င်ခံဖြစ်ပါတယ်။ဒါရဲ့အင်ကောနာမည်ကတော့ပူပူလို့ခေါ်ကြပါတယ်။ဒါရဲ့အဖေနာမည်ကတော့ဦးထွေးအောင်ဖြစ်ပါတယ်။အမေနာမည်ကတော့ဒုံငူဝါထုံးဖြစ်ပါတယ်။ဒါမှညီမလေးတယောက်ရှိပါတယ်။သူ့နာမည်ကတော့စိုးနာထက်ဖြစ်ပါတယ်။ဒါရုပ်ရှင်ရိုက်တာဝန်သာပါဝါကတော့ညီမလေးစုရရဲ့နာရိုက်တဲ့ကားတွေကိုကြည့်ပြီးတော့ဒါရုပ်ရှင်ရိုက်တာဝန်သာပါဝါတာပါ။ဒါရုပ်ရှင်ရိုက်ဖို့အတွက်တော့ဖွားဖွားကပဲချိန်ပေးခဲ့ရပါ။ဆုနေတာအမေကကျမတကယ်ချင်းပေါ့။ तू ကဟိုဘတင်းမှာကြောင်ညာဆုပြရခဲ့တယ်။အဲဆုရတဲ့ချိန်မှာ तू ကရုပ်ရှင်ရိုက်ရှင်နေဆိုတာနဲ့ဆုရတဲ့နာကလည်းအမေကလည်းတကားရှိတယ်ပေါ့နော်။ तू စမ်းရိုက်မယ်။ဒါရိုက်ရှင်လာဆို तू ကရိုက်ရှင်နေ။ဒါလည်းရမ်းဝမ်းတာပါ။အဲနဲ့တန်လျင်မှာဆက်စီတော်မှာသွားရည်နေဘာလာနဲ့လူမိုက်ကအဲ့ကမှာဒါစားပြီးပထမဆုံးသရုပ်ဆောင်ခဲ့ပါတယ်။နေထူနိုင်နဲ့ပထမဆုံးစားပြီးတော့ရိုက်ပါတယ်။အဲ့ခါတော့နည်းနည်းအခက်အခဲကြီးရှိတာပေါ့ကျမတို့ကတကားမှလည်းရုပ်ရှင်လောက်ကလည်းဘာမှလည်းအဆက်ဆက်မရှိဘဲနဲ့ဝင်းပြီးတော့ရိုက်လိုက်တော့နည်းနည်းပဲအခက်အခဲရှိခဲ့ပါတယ်။ဒါဆိုင်ရုံတုံးကတုံးတမ်းပဲရှိပါသေးတယ်။ဒါပထမဆုံးရိုက်ခဲ့တဲ့ကတော့ဗလာနန်ဖြစ်ပါတယ်။ဗလာနန်ထဲမှာပါဝင်တဲ့တရုတ်ဆောင်ကြီးကတော့နေထူးနိုင်မေတုကောင်။ဒါတရုတ်ဆောင်ကြီးကတော့ဦးချစ်တဲ့ဒါအဖြစ်တရုတ်ဆောင်ကြီးရာဖြစ်ပါတယ်။ဒါဘယ်လိုဖြစ်နေတာလဲ။ဟမ်။နေမရှိပြီမငါဆက်တယ်ဟဲ့။ကလေးတွေမျက်နှာမှာမထောက်ဟဲ့ဒီစမောင်နေကဘယ်ကောင်မအိမ်မခေါ်တင်ထားလဲအဲ့ဒါနင့်မရင်ငယ်လားဗျာဟာဟာအဲ့ဒါမင်းငယ်မဟုတ်ဘူးမင်းငယ်မဟုတ်ဒီကလေးနင်းနော်လေဟောင်းဝဲစုပ်ပြည့်ရည်ရွယ်နေတဲ့အပေါင်းဆိုင်ကလက်မခံတဲ့မိန်းမကြီးဒါအစ်ဒီကလေးနော်နေရတော့ခါလာတော့မငါနဲ့ကွက်တော့တာလားငါပဲဒီနာမကွာမလို့နိုင်ဘူး။ညောင်ကမပါဘူး။လောကမပါဘူး။ဒါကြီးကညောင်ကမပါဘူး။ကောရောတွားရော။တိုက်ခဲ့တဲ့ဇကားတွေကတော့ကား20ရှိပါပြီ။ကြော်ညာကတော့4ခုဖြစ်ပါတယ်။ Transformer ရဲ့ Bucket ရဲ့ Neutral Black ရဲ့ Telino တို့ဖြစ်ပါတယ်။တိုက်ခဲ့တဲ့ဇကားတွေကတော့ဇိုက်မုံနိုင်ပင်လဲဖြောက်သူပဇက်စည်းကြသူများချစ်တာကြီးကိုကြောက်တာလမ်းပိတ်နေတီတို့ဖြစ်ပါတယ်။စေခင်အောင်လေးဒါနဲ့မမေးနှစ်ယောက်ထဲသွားအောင်နော်ဘုရားဘုရားပါရေးတပုခရလေးနိုင်စင်းရှိလို့ရယ်ခုပဲပြန်သွားအောင်ပဲခုမမမေးဒါချင်းမေပြောထားရကြရယ်ပြပြဦးမေပြောဆောင်နေကြတာချင်းမေကဒါဘာပြောလို့လဲဒါရယ်ဒါနဲ့မမေတို့အတွက်ပြပြအဆက်နေရရှာနေတော့မမေပြပြလောကပြန်လာလေလေလေးနေလိုက်တဲ့လေလေမမလေးနေလိုက်အခုတော့မိုင်းမမိုင်းသွားပြီလားမသိဘူးဒါလေးမမိုက်ပါဘူးဒါရဲ့မိဟာကဆူခဲ့တာပါဒါဆိုင်တုံးကငိုတဲ့ခန်းမှာခက်ခဲရှိပါတယ်ဒါငိုတဲ့အောင်တင်ပေးတဲ့ဆရာကတော့ဥရထုမြတ်ဖြစ်ပါတယ်ဒါရဲ့ဆရာတွေကတော့ဥနေပိုင်ဥကျော်စောလင်ကိုပေါကိုပေါ့ဆရာစပူစွန်းတက်လင်တော့ဖြစ်ပါတယ်ဟုတ်ကဲ့ငိုးတဲ့အပိုင်းလေးတွေကြတော့ခလေးကိုအဲ့ဒါရိုက်တာတွေကကိုပေါ့တို့ကတင်ပေးပါတယ်မင်းဘယ်လိုငိုရမလဲဆိုပြီးတော့မြေကြဖို့အခန်းကလေးတွေသူတို့အားလုံးတင်ပေးကြပါလေလေတားရခဲ့တဲ့ဇကားတွေကတော့ပို့ပေါ့ပါပါဟာတာလေးလည်းပါတယ်ငိုးတဲ့အခန်းတွေလည်းပါတယ်အဲ့ဒီထဲမှာမသားကပို့ပေါ့ပါပါဟာတာလေးကိုပူကြိုက်ပါတယ်ဒါကလည်းရည်ကြည့်နေရတယ်အတီးရချောလို့ဟာခါလေးလည်းလူပါလိုက်တာအန်ဒီရတဲ့နာမည်ကပြင်းတာဘောတားရဲ့အဲ့ဒါတားတာပြန်မလေးဟာကောင်းတော့အတီးကြည့်မယ်ဩမယ်လာမိုက်တာဘောအရင်မိုက်တာပဲတားတာဘူးအန်ဒီကပြဟာအတီးဘူးငားရတာတားရဲ့အဲ့ဒါညောင်းပြာတောင်းကပြဟောအန်ဒီမကားရဘူးတားရဲ့အဲ့ဒါတချင်းဆိုပြဟောတချင်းလည်းမဆိုတော့ဘူးညောင်းတာတချင်းဆိုတော့ဆိုရဲဆိုပြမယ်။ဟုတ်ကဲ့။သူတယောက်ဆောင်ကတော့သူငိုရတဲ့ကားတွေများပါတယ်။နောက်ဆုံးရက်ခဲ့တဲ့လာရိတ်မုံတိုင်းမှာဆိုရင်သူတကားလုံးတယောက်ဆောင်ကပါတကားလုံးတယောက်ဆောင်ကမှသူအမှသူဆက်လက်တောက်တဲ့အခန်းတွေလည်းပါတယ်။အမှကိုဟိဝင်ရသူ့ကိုပေါ့သူကိုသားမမသိပဲနဲ့သူဖျက်ဆီးတာပေါ့နော်။သူတငယ်ချင်းရဲ့အသားဆိုပြီးသူဖျက်ဆီးတာသူဆက်လက်တောက်ခိုင်းတယ်။နောက်ပြီးတနက်တွေနဲ့တနက်တွေပြစ်ခိုင်းတယ်။တတိယဆန်တွေလည်းတတ်ခိုင်းတယ်။နောက်ပိုင်းမှာသူတိုက်ပေါ်အောင်တွန်းချတဲ့အခန်းတွေလည်းပါပါတယ်။သူအမှတော်တော်တယောက်ဆောင်ခဲ့ရပါတယ်။ဒါအကြိုက်ဆုံးကားဖြစ်တယ်လာရဲ့မုံနှမ်းကတော့အခုတော့မထွက်သေးပါဘူး။ဒါမမရဖြစ်တယ်ဇကားလေးကတော့ငါကြောင့်မကြိုက်တဲ့ကြောင့်မဖြစ်ပါရဲ။အိတ်ကားလေးမှာတော့ကိုကြီးဟင်းဝင်ရဲ့မိုင်းမေကပြားရဲ့ဒါအဖြစ်တရုပ်ဆောင်ရပါတယ်။မမေတော့ရုပ်ကလေးယူပြီးပါလား။
ไม่ซ้ําเนาะเลปูแล้วไม่ถั่วเลยซาซี่ตุ๊ญามาแล้วลูกติญามาแล้วไอ้ก้ามาซออม่าก็เลยไอ้ยักกุ้งก็ไม่ไล่แกตู้พ้าเนี่ยไปตั้วတော့ก้าถั่วมาอม่าก็ไปจี้อ่ะบาเลยไอ้ก้ามาว่าตูก็တော့ยังไถ่ลั่นเนี่ยปုံซันบ่ตูตะยกสังออกบาเลยมีนบုံอ่ะมีนเจอตะเนี่ยอเนกถาอยู่ตะเกียบผิดล่ะนี่มีนชิกิมีนประสักเจอเลยตะเนี่ยไต่นมัยซอเลยตะเกียบผิดล่ะนี่ดิเนี่ยก็ตะมีนประสักเจอตะเนี่ยอารมณ์ซี้เสียอ่ะนี่มีนดีเนี่ยดีจริงนะจะทําน้อกูจ้องจ้องแน่ด้วยน้องกระทิงน่ะมีไส้ตอกดุขยัดใส่อ่ะมั้ยเฮ้ยตายยายกวนนูแล้วพ่อๆไปไล่บาเดตายวุฒิสงนูแล้วพ่อๆไปเปลี่ยนเส้นไปบาเดตูยายกวนตั้วบ่ซอยอม่าอาลุซะซะยายไอ้อันนี่เปียวอาลุทุบผู้เปลี่ยนเส้นไล่บาเดตูยายยายกวนเบ้ญีเบ้บาอาลุตู้อพวาเนแท้ไปแล้วโหยอมอพวาเนอาลุลุไปบาเดคลีด้วยก็တော့ตูซักกะไรซักกะไรมาดีซักกะมาเบ้ญีเนไล่เมนอกซักกะมาเบ้ญีเนไล่เมสรเอาไอ้ซักกะไล่อีญีกะเลดิก็อพวาซีซิ้นพี่รอเวเป้เดซักกะดิมาแล้วตูซักกะย้ายต่อเมสรดีอคันพี่รอนอกตะคันแห่อ่ะเมสรเลยอพวาเบ้อาลุแห่ไปบาเดยายกวนมาดไวดาริยอต้าโอเลยตินไปบาระไอ้มาแลต้าแลเปลี่ยนพี่ยอเล่จิมาเดตูโลอัดดาริเลยชื่อบาระบ่เนาะตูอะกูมาอนุปัญญามีเยอะเลยไม่ชื่อเนี่ยด้วยตูอะกูมาสิ้นตะตะจีซอไอ้คาจากูอะไอ้มาอขวยจีบีตูดีคั้นเลมาต้าเยดาซอบโลโลตวาระดาวยิงบုံเปลี่ยนนะเบ้มาสายีโลท่าจินะเฮ้งวยกามาซอยิงตูอะไอ้กามาตูอะกินวะนีมะก้องผิดพี่แล้วตูอะมาเตยตวาระบ่เนาะกินซาเนี่ยกินซายองกันเนี่ยเตยวาระคันตะยุกสองไอ้คันมาซอรอตูอะยันตะยุกสองก้องเกบาอะแม่ตูเนเนโลราบ่เนเนโลเลเฉยมาญะลงกะซาราบ่เนาะไอ้คันจากูอะပြောတော့ဗတာရဲ့ဒီညလေးမှာညလုံးကစားအောင်ဒီအားဆိုရင်ဒီအတားဆိုအတားကိုပဲကြည့်ရမယ်အဲ့လိုမအလိုပြောပြပါတယ်အိမ်မှာကွန်ပျူတာစုတွေဝိုင်းမကြည့်နေသူ့ကိုဝေဖန်ပေးကြတာပေါ့နော်你们老了定到家大了。切，我怎么把你一直哄不见天弄老大哎？พ่ออันนี้เนี่ยก็ตูปั้นปู่ปู่ชีบาเลยตูยุคชิมินทาผิดอ๋องที่ปั้นปู่ปู่ဆိုပြီးတော့အဖွာရီးမှန်းကြီးရှိပါတယ်ခလေးကလည်းยุคชิมินทาတရုတ်ဆောင်အမြဲအရင်ဖြစ်ရှင်နေပါတယ်လေအဲ့ဒါကြောင့်ဟောကြီးနိုင်လဲตูမင်းသားရိုက်ဖို့လို့စီစဉ်ရှိပါတယ်ตูကဲလို့9တန်း8တန်းလောက်မှာตูနားမယ်နားပြီးตู10တန်းဆောင်မွေးအောင်ဖြည့်မယ်ဖြည့်ပြီးตูမောတဲ့တန်းနေตูတက်ချင်တယ်ตูလှုပ်ချင်တဲ့ဟာတို့ကျွန်တော်တို့အားလုံးဖြည့်စီးပေးဖို့အားလုံးစဉ်းစစ်ရှိပါတယ်အခုနေရာဒီကျောင်းပေးရမှာဆိုတော့ဒါအိမ်မှာ TV ကြည့်လိုက်ဂိမ်းစောလိုက်ငငယ်ချင်းတွေနဲ့စောလိုက်နဲ့လှုပ်ဖြစ်ပါတယ်ရှူတင်ရှိရဲ့နေ့မှာလဲဒါဖွားဖွားနဲ့အတူတူသွားဖြစ်ပါတယ်ဒါလဲဆက်ပြီးကြိုးစားပါဦးမယ်ပရိသတ်ကြီးကလဲဒါကိုချစ်ပြီးတော့ဆက်ပြီးအားပေးပါဦးနော်အားမခိုင်းပါဘူးဒါကိုမူကျွေးခြင်းလို့ပါဟာတက်ကြည့်ကြည့်ရမလားจิตมาเลยตาไปได้ยังใจทานี่ใจซ้าบาชินซ้าบาดันเนี่ยพูดตาเป็นแน่ตาเลี้ยงมาอคุแล้วก็มันเลยมาลาเป็ดสามมือเผียนนี่แล้วพี่ตารอซายนึกจะในตูบาเลยซะมาตามีเมียไม่จากินซื้ออยู่มาซื้อให้เรามาบาตารู้อินเดียเรามาบ่มีเมียซื้อออกมาเปลี่ยนล่ะพี่จะทะชิ้นสู่จนรู้เลยหึตามีเมียสู้เหรอล่ะไม่บ่อูมีเมียไอ้มาไม้แค่ตาพี่พี่อ่ะพี่เปียซะซะซะมาซะไก่เนี่ยเสียล่ะพี่เปียแม่แม่แต่หนองตะชิ้นปูซูแต่ดีเลยพูดจ๋าตะชิ้นสู่วาดนามาป่าวล่ะอืมก็ไม่สู้ได้หูตะชิ้นสู่ใดเสียมาสู้ป่ะบ่าวอืมไม่สู้ได้หูอ
ba long ni le. Ta ro ta tin ni ni ma, tu na mai a ตาลุซอนี่จะเก้งจาเลยဖြစ်ပါတယ်ตากูเก้งซอนมาဖြစ်လို့ပြိတ္တကြီးအားလုံးနှုတ်ဆက်ခဲ့ပါတယ်နောက်လာမယ်ตาရဲ့လိုက်မုံနိုင်ခွေမှာလဲပြိတ္တကြီးအားလုံးตาကိုအားပေးပါအောင်เนาะ